ရောင်ရီတိုင်းဒေသကြီးဖြာပုံခရိုင်ဒေဒီယမ်မြို့နယ်ရုံကွန်မြူနတီစင်တာခန်းမာတွင်ယနေ့နေ့နဲ့ဆက်တနားကစိုက်ပျိုးရေးဆိုင်ရာအသိပညာပေးတော်ရှိုးကိုကျင်းပပြုလုပ်ခဲ့ရာစိုက်ပျိုးရေးဦးစီးဌာနကတာဝန်ရှိသူတို့ကအခုလိုပဲဆွေးနွေးပြောကြခဲ့ပါတယ်မင်္ဂလာပါရှင်မင်္ဂလာပါရှင် မိုးရသည်မှာဒေဒီယမ်မြို့နယ်အတွင်းမှာရှိတဲ့လေကာများအတွင်းကြာရောက်တဲ့ပုံမွားများကိုအသိပညာပေးပြောကြားပေးပါအောင်ရှင်ဒေဒီယမ်မြို့နယ်တွင်လေကာများတွင်ကြာရောက်တဲ့ပုံမွားတွေကတော့အပင်ဖြစ်ထုံးကာလစတင်စိုက်ပျိုးခြင်းကနေပြီးတော့ပန်းခွင့်တရေမတည်မီကာလအထိအချိန်ထွင်းမှာရွှေခရူလေးပူစစ်ပူဖြုတ်ပူကိုကျိုးယောဂါများကြာရောက်တတ်ပြီးတော့မျိုးပွားအင်္ဂါဖြစ်ထုံးကာလပန်းခွင့်တရေတဲ့အချိန်ကနေပြီး
လအတွင်းပိုးမွားယောဂါကြာရမှုကြောင့်သိနေအထွန်းလုံးရောနှဲမှုမဖြစ်ပေါ်စေရည်အတွက်ကာကွယ်နိုင်သည့်နည်းလမ်းများကိုလည်းအသိပညာပေးပြောကြားပေးပါအောင်ရှင်။မိုးစပါးရာသီမှာအဓိကကာကွယ်နိုင်တဲ့တဲ့ပိုးမွားယောဂါတွေကတော့စစ်ပိုးကြမယ်ဆိုရင်စစ်ပိုးဟာစဘာပြိုးကင်းကနေပြီးတော့အနံထွက်ချိန်အထိကြာရောက်နိုင်ပါတယ်။စစ်ပိုးလောက်ကောင်တွေကပင်စည်ပြင်းမှနေပြီးတော့စားတောက်ဖြစ်စီတဲ့အတွက်ပင်စည်ပုတ်တာတွေဥပုတ်တာတွေလက္ခဏာတွေ့ရပါမယ်။ပင်စည်ကိုခွဲကြည့်မယ်ဆိုရင်လောက်ကောင်နဲ့ပိုးချေတွေကိုတွေ့ရတတ်ပါတယ်။အနံထွက်ချိန်မှာအနံဖြူတဲ့လက္ခဏာကိုစဘာကင်းတွေမှာအထင်ရှားတွေ့ရပါတယ်။စစ်ပိုးကိုကာကွယ်မယ်ဆိုရင်မီးထောက်ချောက်တွန်းပြီးတော့စစ်ပိုးအကောင်တွေကိုလည်းဖျက်ဆီးတယ်။ရိုးပြက်မီးရှို့တာတွေပေါင်းမြက်ရှင်းလင်းတာတွေကိုလည်းလုပ်ဆောင်ရပါမယ်။ပိုးသက်ဆေးအနေနဲ့ကားတိုက်ဟက်ဒိုကလိုရိုက်ကိုအသုံးပြုပြီးကာကွယ်နိုင်နေရပါမယ်။ရှုခရုမှာဆိုရင်ရှုခရုအကောင်ကြီးတွေဟာစဘာအပင်ငယ်တဲ့အချိန်မှာအဓိကဖျက်ဆီးပြီးတော့တင်းတယ်ပင်ရဲ့အစိတ်ပိုင်းအလုံးကိုစားတောက်ဖြက်စီးပါတယ်။ရှုခရုဟာစိုက်ခင်းရေရှိချိန်မှာပူပြီးတော့ကြာရောက်နိုင်ပါတယ်။ရှုခရုကိုကာကွယ်ဖို့အတွက်ဆိုရင်အချောက်ထိုးရည်ပြင်ပြီးထဲထိုးမြည်လန်ရပါမယ်။မဆိုင်ပြိုးကင်မှာတေရီကကိုထုံး150ပိတ်ထားကျက်ပက်ရပါမယ်။ပြိုးတက်ရင်စဘာကိုစိုက်ပြိုးရပါမယ်။စိုက်ချိန်စောစားရမယ်။ဘဲလွတ်ကြောင်းရမယ်။ရေတင်းရေတို့အပေါက်တွေကိုလည်းစကားပိုက်စိတ်စိတ်နဲ့ပတ်ထားပြီးတော့ကာကွယ်နိုင်ပါတယ်။ရှုခရုအကောင်ကြီးတွေနဲ့ဥမြုံတွေကိုလက်ဖြင့်ကာယူဖျက်ဆီးခြင်းဖြင့်လည်းကာကွယ်နိုင်ပါတယ်။စနေးဆိုင်စိမ့်မုံကိုအသုံးပြုပြီးတော့လည်းကာကွယ်နိုင်နေနိုင်ပါတယ်။ဖြုတ်ပိုးပါဆိုရင်ပြိုးကင်းမှစပြီးတော့အနှံတရီတဲတဲ့အချိန်ထိကြာရောက်နိုင်ပါတယ်။ဖြုတ်ပိုးတွေဟာစဘာပင်ရဲ့တည်ရည်တွေကိုစုပ်စားပြီးတော့အပင်ကိုအားနည်းစေပါတယ်။စိုက်ခင်းတွင်းမှာဆင်းကြည့်မယ်ဆိုရင်အပင်ကြီးတွေမှာဖြုတ်ပိုးတွေကိုဆုလိုက်တွေ့ရပါတယ်။ဖြုတ်ပိုးတွေဟာရေထဲကနေပြီးတော့တဆင်တနေရာကနေတနေရာသို့ကူးပြောင်းနိုင်တဲ့အတွက်ဆိုင်ခင်းကိုရေးပြောင်းထုတ်ပေးဖို့လိုပါမယ်။လေချောင်းခွဲပေးရပါမယ်။ပေါင်းမြက်တွေကိုရှင်းလင်းပေးရပါမယ်။ပိုးသက်ဆေးအနေနဲ့ဖီနိုဗျူကက်ဆေးကိုအသုံးပြုပြီးတော့ကာကွယ်နိုင်နေနိုင်ပါတယ်။နှက်ဆုပ်ချဘိုးဟာစပန်နန်တို့ရေတဲစားအချိန်တွင်ကြာရောက်တတ်ပါတယ်။နှက်ဆုပ်ချဘိုးတွေဟာနနက်စောစောနဲ့ညနေပိုင်းတွေမှာစဘာအစီအတွင်းစားတွေကိုဆုပ်ယူစားတောက်တတ်ပါတယ်။ကြာရောက်မှုရှိမရှိကိုတော့ငါးပစုံပုတ်တစ်ခုခုကိုဖန်တီးပြီးတော့လေထဲမှာထောင်ထားပါကသိနိုင်ပါတယ်။နှက်ဆုပ်ချဘိုးကိုကာကွယ်ဖို့အတွက်ဆိုရင်ပေါင်းမြက်တွေကိုရှင်းလင်းဖို့လိုပါတယ်။ပိုးသက်ဆေးအနေနဲ့ဒါယာစီနိုဆေးကိုအသုံးပြုပြီးတော့နှိမ်နှင်းနိုင်ပါတယ်။ဂုတ်ကျိုးယောဂါဟာစဘာစတင်စိုက်ပျိုးခြင်းကနေပြီးတော့ရိတ်ချိန်အထိကြာရောက်နိုင်ပါတယ်။မှုံကြောင့်ဖြစ်ပွားတဲ့အတွက်ကြောင့်စူဆိုင်းကများတဲ့အချိန်တွေမှာဖြစ်များပါတယ်။လေကနေပြန်ပွားနိုင်တာဖြစ်လို့ကူးစက်ပြန်ပွားမှုနှုန်းမြင့်မားပါတယ်။စဘာရွက်တွေမှာလုံးပုံတရံရှိတဲ့ယောဂါကွက်တွေကိုတွေ့ရှိရပြီးရောယောဂါကွက်တွေကြီးလာမယ်ဆိုရင်အလင်းမှာမိခိုးရောင်ကွက်တွေပေါ်လာတတ်ပါတယ်။ယောဂါကွက်တွေတစ်ခုနဲ့တစ်ခုဆက်သွားပါကစဘာရွက်တွေတည်သွားတတ်ပါတယ်။စပန်နံမှာယောဂါဝင်ရောက်မယ်ဆိုရင်ဂုတ်မှာအညိုရောင်ကွက်တွေဖြစ်ပြီးရောကျိုးကျတတ်ပါတယ်။ဂုတ်ကျိုးယောဂါကာကွယ်ဖို့အတွက်စဘာစိတွေမဆိုင်ပြိုးခင်မှာမျိုးစိစားရည်စိန်နာမျိုးစိလူးနယ်စိုက်ပြိုးတဲ့ပိုသက်စိပိုမိုင်းစိတွေလူးနယ်ပြီးရောစိုက်ပြိုးနိုင်ပါတယ်။စဘာကင်းမှာရေမပြတ်စေဖို့အတွက်ရေလုံလောက်သွင်းပေးရပါမယ်။စဘာရိတ်သိမ်းပြီးတဲ့အချိန်မှာရိုးပြက်ပေါင်းမြက်တွေကိုမီးရှို့ဖျက်ဆီးရပါမယ်။ Isoprothiolane, Tricyclazole စတဲ့မူသက်ဆေးတွေကိုအသုံးပြုပြီးတော့လည်းကာကွယ်နိုင်နေနိုင်ပါတယ်။ဟုတ်ကဲ့ပါရှင်။စိုက်ပျိုးရေးဦးစီးဌာနအနေနဲ့ဒေဒီယမြို့နယ်အတွင်းမှာရှိတဲ့တောင်သူဦးကြီးများရဲ့စိုက်ပျိုးသီးနှံများမှာပိုးမွားအန္တရာယ်များကြောင့်ပျက်စီးဆုံးရှုံးမှုများမဖြစ်ပေါ်စေရည်အသိပညာပေးဆောင်ရွက်လျက်ရှိတဲ့လုပ်ငန်းများကိုလည်းဆွေးနွေးပေးပါအောင်ရှင်။ကျွန်မတို့ဒေဒီယမြို့နယ်စိုက်ပျိုးရေးဦးစီးဌာနအနေနဲ့ပိုးမွားယောဂါကာကွယ်ရေးလုပ်ငန်းတွေကိုတာဝန်ခံများကကျွေးရများကိုကွင်းဆင်းပြီးတော့ပညာပေးဆွေးနွေးပွဲတွေပြုလုပ်ခြင်းလက်ကမ်းစာဆောင်များဖြန့်ဝေခြင်းအသိပညာပေးဗီနိုင်းဘူစတာစိုင်းပုံများစိုက်ထူခြင်းစိုက်ခင်းနေမှာပိုးမွားယောဂါကြာရောက်မှုရှိမရှိကိုကွင်းဆင်းကြည့်ရှုစစ်ဆေးခြင်းလုပ်ငန်းတွေကိုဆောင်ရွက်ပါတယ်။တောင်သူများအနေနဲ့မြို့နယ်ရုံးသူကိုဒီကိုယ်တိုင်တော်၎င်း၊ Viber ဖုန်းများဖြင့်တော်၎င်းမင်းမြန်းစုံစမ်းပါကလည်းကြည့်ရှုဖြေကြားပေးပါတယ်ရှင်။လအလိုက်ကြာရောက်တတ်တဲ့ပိုးမွားယောဂါတွေကိုလည်းစ
social media နေတဆင်မျှဝေပေးခြင်းလုပ်ငန်းနေလဲဆောင်ရွက်လျက်ရှိပါရှင်ဒီသတင်းကိုဒီရက်ပြန်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်